ဒီစာဟောင်းတွေရဲ့အကြောင်းကိုပြန်ပြီးတော့ဆက်မြုပ်ပြန်နေတဲ့ခင်မိုတဲကိုချစ်စရာကောင်းစွာပြန်လဲတုံ့ပြန်လိုက်တဲ့တယောက်ဆောင်တမောင်မြင်မင်္ဂလာပါပရိသတ်ကြီးရေချစ်သက်လို့ပရိသတ်တွေကချစ်စနိုးနဲ့ခေါ်ကြတဲ့တယောက်ဆောင်တမောင်မြင်ကတော့ခန္ဓာကိုယ်ထားကြိုင်တဲ့တယောက်ဆောင်မင်းသမီးတယောက်ဖြစ်ပေမဲ့အရန်ကိုချစ်စရာကောင်းတာကြောင့်ပရိသတ်တွေမျက်လုံးထဲမှာတော့ကလေးလေးတယောက်လိ
ော့စကားတွေကိုစတင်လက်ခံရိုက်ကူးတဲ့အချိန်မှာတော့တမမင်းရဲ့အတန်ကတခြားမိသမီးတွေလိုဩစာအာဏာမရှိဘူးဆိုပြီးတော့ဝေဖန်ခံရတာတွေလည်းကြုံခဲ့ရပါတယ်။ဒါပေမဲ့တရုတ်ဆောင်တဲ့နေရာမှာတော့ထူးချွန်လွန်လာတာကြောင့်အခုဆိုရင်အကယ်ဒမီဆွေကြီးတွေကိုတော့သိမ့်ပိုင်နိုင်တဲ့အထိသူမကိုဝေဖန်ခဲ့တဲ့သူတွေရဲ့ပါဇက်တွေအားလုံးကိုပိတ်သွားစေခဲ့တာလည်းဖြစ်ပါတယ်။အခုဆိုရင်တော့တရုတ်ဆောင်တမမင်းကိုဆိုရင်မချစ်တဲ့ပြည်သက်မရှိဘူးလို့ဆိုရတော့တဲ့အထိပြည်သက်တွေရဲ့အချစ်တွေကိုပိုင်ဆိုင်ရရှိထားပြီးပဲဖြစ်ပါတယ်။လက်ရှိမှာတော့တရုတ်ဆောင်တမမင်းကသူမရဲ့ကျန်းမာရေးအခြေအနေအရနှိပညာအလုပ်တွေအားလုံးကိုရန်နာထားပြီးတော့မိသားစုနဲ့သာအတူနေထိုင်ရင်းနဲ့သူမရဲ့ကျန်းမာရေးပြန်လည်ကောင်းမွန်လာဖို့အတွက်ဂရုတစိုက်နေထိုင်စားသောက်နေရတာလည်းဖြစ်ပါတယ်။ကျန်းမာရေးကြောင့်နှိပညာအလုပ်တွေကိုရန်နာပြီးတော့အိမ်မှာပဲနားယူနေရတဲ့ကာလအတွင်းမှာလည်းတမမင်းကိုသူမရဲ့ခင်မုံကအဆဆရရဂရုစိုက်ပေးနေပြီးတော့ဘေးနားကနေအမြဲတမ်းရှိနေခဲ့ကခင်မုံကောင်းပီသားစွာနဲ့လိုအပ်သမျှအရာအားလုံးကိုဖြည့်ဆည်းပေးနေတာလည်းဖြစ်ပါတယ်။ဒီနေ့လေးမှာဆိုရင်တော့တရုတ်ဆောင်တမမင်းရဲ့အမျိုးသားဖြစ်သူကသူ့ရဲ့ရီးစားဟောင်းတွေအကြောင်းပြောပြရင်းနဲ့ချစ်စနီးလေးကိုစားနောက်နေခဲ့တာလည်းဖြစ်ပါတယ်။တမမင်းကတော့ရီးစားဟောင်းတွေအကြောင်းကိုစမျိုးပြန်နေတဲ့ခင်မုန်းတဲ့ကိုစိတ်မဆိုးတဲ့အပြင်ချစ်စရာကောင်းစွာနဲ့အခုလိုပြန်လဲတုံ့ပြန်လာခဲ့တာလည်းဖြစ်ပါတယ်။ဒီဗီဒီယိုလေးကိုကြည့်မယ်ဆိုရင်တော့တမမင်းတို့မိသားစုလေးကပျော်ရွှင်စရာအိမ်တော်ရေးတစ်ခုကိုပိုင်ဆိုင်ထားတာဖြစ်ပြီးတော့တမမင်းကိုသူမရဲ့ခင်မုန်းကဘလောက်ထိချစ်တယ်ဆိုတာကိုလည်းမြင်တွေ့ရမှာပဲဖြစ်ပါတယ်။ချစ်သက်ကိုလွမ်းနေကြတဲ့ပရိသတ်ကြီးရဲ့အတွက်ဗီဒီယိုလေးကိုအခုလိုဖော်ပြတင်ဆက်ပေးလိုက်ပါတယ်ရှင်။ဟုတ်ကဲ့စိတ်မူရကြရီးသားဟောင်းနေတာအကိုပေါင်းနေချက်ကျွေးပြွားရကြဝါဝါကြီး။ရေချစ်အမမတော်မပြောတော့ဘူးမ။ဟုတ်ပါတော်မပြောတော့ဘူးမ။ချစ်အရီးသားဟောင်းနဲ့တတ်ချက်ကျွေးပြုတ်ခိုင်းတာဝါဝါလည်းစားမယ်။ยีซาฮาวน่ะตั๊ดแท้ๆเปาะคายน่ะโอ๊ยว้าวๆแล้วซ้ามั้ยว้าวๆนี่ลูกตัวบลาดี้อ่ะเนาะจุ๊ตังเงินจิเนี่ยอกงจ้อท่าตั้มเมียแล้วตีอูมาด้วยเอ้ยอืมอ๋อสิตาดองนี่มาก็อ้าวจริงๆโหลเฟมินีตะลุกอ่ะอมีตุ๊ซ่าเดี๋ยวก็ตาตุ๊ดองแล้วค่ะอ่ะไก่ได้ค่ะเลยพี่